လွန်ခဲ့တဲ့နှစ်ပေါင်းတောင်းချီကဘာကြီးရေခဲခက်ထဲရောက်နေချိန်မှာလူသားမျိုးနွယ်အစနဲ့အေယာမတရိษံကြီးတွေရဲ့ရာဇဝင်တွေရောထွေးနေခဲ့ပါတယ်။အဲ့ဒီအချိန်ကရွှေဦးလူသားတွေဟာတဘာဝတရားရဲ့ကြမ်းတမ်းမှုကိုအန်တုပြီးဂူတွေထဲမှာစုဝေးနေထိုင်ခဲ့ကြရတယ်။သူတို့ရဲ့ပတ်ဝန်းကျင်မှာအခုခေတ်မရှိတော့တဲ့မန်မွတ်စင်ကြီးတွေလိုသမိုင်းမတင်မီခေတ်တတဝါကြီးတွေကလွမ်းမိုးထားခဲ့တယ်။အသက်ရှင်ရက်တည်ဖို့အတွက်နေ့စဉ်နဲ့အမျှတိုက်ပွဲဝင်ရတယ်။အဆွဲစီကြားတွေလိုတားရဲတွေရဲ့အန္တရာယ်ကလည်းနေရာတိုင်းမှာရှိနေခဲ့တာပါ။ဒါပေမဲ့လူသားတွေဟာအားနည်းတဲ့တားခေါင်အဖြစ်ပဲငင်ခံမနေခဲ့ပါဘူး။သူတို့ဟာတဖြည်းဖြည်းနဲ့အမဲလိုက်သူတွေဖြစ်လာခဲ့တယ်။အစားအစာအတွက်အေယာမတတဝါကြီးတွေကိုအုပ်စုလိုက်စီးလုံးပြီးပြန်လဲတိုက်ခိုက်အမဲလိုက်ခဲ့ကြတယ်။ဒီလိုအမဲလိုက်ပွဲတွေကအရန်ကိုအန္တရာယ်များပါတယ်။တစ်ချက်မားတာနဲ့အသက်ပါဆုံးရှုံးသွားနိုင်တဲ့အခြေအနေတွေပါ။သူတို့ကြားကဆက်ဆံရေးကတက်ဖြတ်ခြင်းတတ်တော်မဟုတ်ပါဘူး။တဘာဝတရားရဲ့အစိတ်အပိုင်းတစ်ခုအနေနဲ့အပြန်အလှန်လေးစားမှုနဲ့ကြောက်ရွံ့မှုတွေလည်းရှိခဲ့တယ်။သူတို့မြင်တွေ့ခဲ့ရတဲ့သူတို့မိခိုနေရတဲ့တရိษံကြီးတွေကိုဂူနီယန်ဒီပေါ်မှာဘန်းချီဆွဲပြီးမတန်းတင်ခဲ့ကြတယ်။ဒါဟာယုံကြည်မှုတစ်ခုလည်းဖြစ်နိုင်ပါတယ်။ဒီကာလမှာပဲလူသားသမိုင်းရဲ့အရေးအကြီးဆုံးအချို့အကွေ့တစ်ခုဖြစ်လာခဲ့တယ်။လူနဲ့တရိษံကြားကပထမဆုံးမဟာမိတ်ဖွဲ့မှုပါ။တော်ခွေးဝင်မလွေတွေဟာတဖြည်းဖြည်းနဲ့လူတွေနဲ့ရင်ပါလာပြီးပထမဆုံးအိမ်မွေးခွေးတွေဖြစ်လာတာအတူတကွအမဲလိုက်လာကြတယ်။နှစ်ပေါင်းများစွာကြာပြီးတဲ့နောက်ရာသီဥတုပြောင်းလဲလာတာနဲ့အမျှဒီအေယာမတတော်မကြီးတွေလည်းကမ္ဘာမီပေါ်ကနေတဖြည်းဖြည်းပျောက်ကွယ်သွားခဲ့ရပါတယ်။ဒါပေမဲ့အရာရာကိုသင်ယူလေ့လာတတ်တဲ့ပြောင်းလဲလာတဲ့လူသားမျိုးတွေကတော့ဆက်လက်ရှင်သန်ပြီးကမ္ဘာမြေကိုစိုးမိုးလာနိုင်ခဲ့တယ်။ဒီနေ့ခေတ်မှာမြေအောက်ကပြန်လဲတူးဖော်ရရှိတဲ့အယိုးစုတွေနဲ့ကြောက်လက်နက်တွေကသူတို့ရဲ့ဆက်နွယ်မှုကိုတက်သေးပြနေပါတယ်။အဲ့ဒီရှေးဦးခေတ်ကလူနဲ့တရိษံတို့ရဲ့ရောထွေးရှုသေးနေတဲ့ဆက်ဆံရေးကပဲယနေ့ခေတ်လူသားတွေရဲ့ဖြစ်တည်မှုကိုပုံဖော်ပေးခဲ့တာပဲဖြစ်ပါတယ်။